Chito Nigo Marmaru Alombe Crito Nai Mingalaba Lo no consabare. Taya Romane Kilima Yeshu Namane Alongo Pico Chimbare. Diganimanema attaching Queen Bede. Nokobatogo wing up Queen Bede. A china yugo pin sin bede. Payada can namagaba sese bongi bazil uzo chimanuare. Sora diganimanema Nigo Marmarine to the guap pianle. พยาธิคินอัตตชนนกบัตตอโกวิงะไตตองขึ้นมาเดจรเราไม่วิงะขึ้นมาอตุตกว่าสุตองจาบาสุตันศีมีเมสงฤตารมยาโกฉิตอพยาเจซูตินมาเดตะเยบีตะเยโกรพยาปู่ส่องดีดามะกาดิกะนี้นิติมาถ่ำมันตะคาปู่ส่องไปเดด้วยเจซูตินเดดีเฉิงดีนายโกโกรเล่ตอแทอั่นนันบาเดนกบัตตอโกจานาตุยาวสีไดตันศีนอวินโนตุทีเลอัตตตาวาตีสอดเสียพิเศษรอมามิจัง เยซูนามอาภิสุตองสกะอันนันจาบาริพะพะยาอาเมนโอเคดิกะนี้ขอจาแม่ข้าวเซนลีก็รอคริสต์ตอไนเอ็บเปียวชินโซราบาเลสุราဖြစ်ပါတယ်အခြေပြုခြင်းဟာဆိုလို့ရှိရင်တတ်တာလောနေဩဝါဒစာပထမဆုံးခန်းကြီး၄အငယ်၃၇ကနေ၈၈ဖြစ်ပါတယ်ကျွန်တော်ဖတ်ပြမှာဖြစ်ပါတယ် ညီအကိုတို့မျောလင့်ခြင်းမရှိတော့အခြားသူတို့ဒီဝမ်းနဲ့တကယ်တို့တင်တို့ဒီဝမ်းမနှဲမိအကြောင်းအိပ်ပျော်တော့သူတို့ဤအမှုရာကိုမတိဘဲနေစေခြင်းကငါတို့အလိုမရှိယေရှုဒီတေပြီးမှတဖန်ထမြောက်တော်မူဒီကိုငါတို့ဒီယုံလင်ထုံနီးသူယေရှုနဲ့အိပ်ပျော်တော်သူတို့ကိုလည်းထိုတခင်နဲ့အတူဖယားသခင်ပို့ဆောင်တော်မူလိမ့်မည်တခင်ဖယားဤဗျာဒိတ်တော်အားဖြင့်တဖန်ငါတို့ဆိုဒီကတခင်ဖယားကြွလာတော်မူတော့အခါ အသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အိပ်ပျော်ပြီးတော့သူတို့၏အရင်အအိုးနေရာကြာရကြမီမဟုတ်သခင်ဖျားသည်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဖျားသခင်၏တပိုးတော်ကိုမှုတ်ခြင်းနှင့်တကွာကောင်းကင်ပေါ်မှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်တော်သူတို့သည်အအိုးထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းက ထိုသူတို့နှင့်တကွမိုးတိမ်ပေါ်တို့ခြိဆောင်ခြင်းကိုခံရတော်အဖြစ်သခင်ဖျားနှင့်အတူအစဉ်မပြတ်နေရကြလိမ့်မည်တို့ဖြစ်၍ဤစကားများအားဖြင့်အချင်းချင်းတယောက်ကိုတယောက်တတ်တာစေကြလောချစ်တော်ညီကိုမောင်မတော်လူသားတယောက်အနေနဲ့ဒီကဘာပေါ်ရောက်ရှိလာပြီဆိုကြတဲ့ကဘယ်ကနေလာတယ်လဲငါဘာလာလောက်တာလဲဒီကဘာကြီးထဲမှာတေးရင်ကဘယ်သွားမလဲဆိုတာတော့အခြေခံမေးခွန်းအဖြစ် သိထားရမှာဖြစ်ပါတယ်ဆိုတော့ဒီအရာကိုသိရှိနိုင်ဖို့ရင်အတွက်အခြားနေရာမှာရှာလို့မတွေ့နိုင်ပါဘူးသူများကိုမင်းရင်လဲဖြေပေးနိုင်တဲ့လူမရှိပါဘူးဆိုတော့ဒီအဖြေကိုဘယ်မှာပဲတော့တွေ့တယ်လဲဆိုတော့တမန်ကျမ်းစာမှာပဲအဖြေပေးထားပါတယ်တမန်ကျမ်းစာအရလူဟာဘုရားသခင်ဖန်ဆင်းခြင်းကနေစပြီးစင့်ပွားလာတာဖြစ်ပါတယ်လူဖြစ်လာတဲ့အဓိကရည်ရွယ်ချက်ကဘုရားလက်ရာတော်ကိုထင်ရှားစေရန်ဘုန်းကြီး
Dasu yin, chenoro, te bi yin be twa ja ma le. Lu da rain, tane e kan mu cha te ya ma ba, chito me sui ro. Ma te chin bu pyo yin le lu rain te ya ma ba. Chenoro a ma te chin te lo, chenoro ma te khan da miu lo ma shi ba wu. Te chin le lu le te ya ma, ma te chin le lu le te ye jain te ya ma ba. Soro lu da rain, miya ta swa, te chin le yin san cha ya ma ba. Dago yung ji du kriyan te yao li ne belu na le kan yu ta ten ba de le. Kuna jano patwa de jen che ya so yin. Yung ji du kriyan te u te yin te re lu jano ru ma biyo be ne belu biyo ra de le so lo. E biyo ra pi chao. Po biya ta ba de. Da chao jano le si kriyan li adu ba lo de ka ma. Ta chin so ja de ta ya ho ja ra. Ta ni a pi biyo ya yin kriyan yung ji du li adu ba ha te re tu atu e lo pe chin ma ho ba wu. အသက်ရှင်နေသေးတဲ့လူတွေအမြင်မှန်ရအောင်အသက်ရှင်နေသေးတဲ့လူတွေငါလည်းတရားကျမ်းဒီလိုတရားမှာပါလာဆိုတဲ့ဟာကိုတီးပြီးတခင်ယေရှုခရစ်တော်ကိုတောင်းတအောင်လက်ခံလာအောင်ကိုယ့်ရဲ့အသက်တာကိုပြန်လဲစင်ချင်နိုင်အောင်လုပ်နေကြတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီတနာချင်းခန်းကြီးခွန်ငယ်နှစ်မှာဒီလိုဖော်ပြထားပါတယ်။မတာအိမ်တို့တွားချင်းဒီပွဲခံရအိမ်တို့တွားချင်းတဲ့ ตาอยู่กองอีเดอาจารย์หมู่ก็ลุกขึ้นตื่นตัวดิมตาไอ้นั่นลั้นซ้องยาใจอัตตศีลเลยสิรอตรุดิแล
Aten nalong tui mi jale mi de. Dini ama pyo thara shin ba de. Mata ingo mi mi atwa ba de. Dama ba pile. Tware lu da inga nalong tui mi jale me de. Bago nalong tui mi jama le suro. O ngale taye jain di lan shao ya ma ba la. Ngale taye jalo shin ho te ma. E ni de lua nga pi ma ba la suro ha. Ti ma pi de. Nalong tui mi ma pi de. Hello, nalong tui mi de ka jalo shin. Oh, nga be twa mle nga tamal lon twe nga ama khan che shi bi la so de ha go pye le sin chin tat la bi ro ma phaya go sha tat la ma phit par de hoh par de te kwe kwe chin ha sait sin ya par de da bi be khristo go yong ji tu ri a ne ne do ta ha bwa tit a lin tan le ba nyi ko maw ma ro lu ri ga do te bi yin ba ma ma shi do bu lo pyo tat ja par de I met the Tamajenza Popiacha, Yagaro. They chinsura, Kita, Hin da Pibi, the Ye Jayan, Bian Shin, Bian Tamyama Pijang, a ti a lame Popiatavare, Nico, Marmaro. Logan Luda Rainulu, they chingo, Jojabare. They chingo, a bit than Kanchinlo, so tajabare. The Gale Lu, a bit lolo, Piata King, a day chin, a bit bakeraba. Now, my critogo. Selo biro ma di a bit kayade teijin kayade ludigo bienle getin keraba. So yen ne crypto go mimi getin panchin pi let can be de luha, eri let can be de a chinga sabi. Teijin aming ragane lumiao ke biro ma. A tashin chin, tower at the yachin, mingalado, goo bian lumiao ke babi, hallelujah. Dajong yonji do pibi chinga sabi teijingo. A pure chin, bondo wins our chin, so be corso kejaraba. Uber mata coo and nep your yame so in. General a low bean banner to read to a pure chin ha, mum yet a yata cuba. General digane, the nego a low chin, low be mata a mobido ma, nya a ya win at him, getting for my lay like on it. A po yen to it. The a chow the la, domo ho, the a chin the la. ကျွန်တော်တို့များတော့အားဖြင့်အိတ်ရတဲ့နဲ့အိတ်လိုက်တာနဲ့တအားကိုအိတ်ချင်းပြီးတော့မှအိတ်ပျော်သွားတာဖြစ်တယ်။တနေ့ကအလုတ်ပင်ပန်းပြီးမောသွားပြီးမှအိတ်ရတဲ့ဝင်တော့ဟာငါအိတ်ရတာတအားကြောက်တယ်ငါမအိတ်ရဘူးလို့ပြောတဲ့သူမရှိပါဘူး။ဆိုတော့ခရိယန်ယုံကြည်မှုမှလည်းထုတ်တိုင်းပါပဲ။တေးချင်းဆိုတာခေတ္တအိတ်ချင်းလူလာလို့တဲ့ဒီဘဝမှာမောလို့ခေတ္တအနာယူချင်းပြောမယ်ဆိုရင် ကြောက်စိတ်လုံးဝမရှိတော့ပါဘူးဟာလေလုယာဘာကြောင့်လဲဆိုတော့အိပ်ပျော်တယ်လို့ပြောလိုက်တဲ့အခါမှာအိပ်ပျော်ချင်းဆိုတာတနေ့ကျရင်ပြန်နိုးလာမှာဖြစ်လို့ပါဗျာဒိတ်ကျန်ခန်းကြီးဆက်လက်ငယ်7 ထိုသူတို့ဒီပင်ပန်းချင်းငြိမ့်မိအကြောင်းရှိ၍သူတို့ဤအကျင့်တို့ဒီလဲထိုသူတို့နဲ့အတူလိုက်ကြ၏ဟုမိန့်တော်မူ၏တဲ့ချစ်တော်ညီကိုမောင်မတော်ဒီကျင့်ချက်ကိုကြည့်ရမယ်ဆိုရင်ဖယားသခင်၌တည်တာဟာမင်္ဂလာရှိတယ်လို့အတိအလင်းပြောထားပါတယ်ဘာလို့တည်တယ်လဲဆိုတော့ထိုသူတို့ဒီပင်ပန်းချင်းငြိမ့်မိအကြောင်းတဲ့ လောကမှာနေတဲ့အခါမှာစာဝတ်နေရတဲ့ပင်ပန်းရတဲ့ဩကိစ္စအမျိုးမျိုးတွေအတွက်ကြောင့်ပင်ပန်းရတဲ့စိုးရိမ်ရတဲ့စိတ်မတာညီးထွားရတဲ့ယောဂဗရတွေနဲ့ကြောင့်စိတ်ညစ်ရတဲ့တရက်တည်သွားတဲ့အခါမှာခရစ်တော်၌အိပ်ပျော်တယ်လို့ပြောပါတယ်ကျမ်းစာကဘာကြောင့်အိပ်ပျော်တယ်လဲဆိုတော့ကျွန်တော်တို့ရဲ့ပင်ပန်းချင်းအားလုံးကိုချုပ်ငြိမ်သွားပြီးမှအနာယူခြင်းဖြစ်တယ် ဒါကြောင့်အိပ်ပျော်တယ်လို့ပြောလိုက်တဲ့အခါမှာမကြောက်တော့ပါဘူးအနာယူတာဖြစ်တဲ့ဇိမ်ခံတာဖြစ်တဲ့ဆိုတော့တနည်းအားဖြင့်ခရစ်တော်ကိုယုံကြည်တဲ့သူအနေနဲ့ပြောမယ်ဆိုရင်တည်ခြင်းဆိုတာအနာယူခြင်းဖြစ်တယ်ခရစ်တော်ကိုမရရှိသေးတဲ့လူအတွက်တော့တည်ခြင်းဆိုတာဒဏ်ခံခြင်းတည်ခြင်းဆိုတာကြောက်ခြင်းတည်ခြင်းဆိုတာဟာမလုပ်ရဘူးဇိမ်ခံဖို့နေနေတာတာအင်မတန်ကြောက်တဲ့အရာဖြစ်တယ် ဒါကြောင့်ခရစ်တော်၌တည်တော်သူသခင်ဖခင်၌အိပ်ပျော်တော်သူဟာမင်္ဂလာရှိတယ်လို့ကျမ်းစာမှာအများကြီးပြောထားတာပေါ့ညီကိုမောင်တို့မတို့ရေဒီကနေ့ကျွန်တော်တို့အသက်ရှင်နေတဲ့အခါမှာညီကိုမောင်တို့မတို့
ลูกบัวมาอัตเตชินเนทายบุตรอเยจีดโลเตบีเบตวามะเลสุราเลอเยจีลาบาเรญีโกมอนมารุดาจองดีอตันฟายโกนาทองเนเดเต็นเนเนดีอตันฟายโกนาทองบีบีสุยิงซินชินจีบาตะเนงาเตดวายินเบตวามะเลตะคินเยชูคริสต์ตอกะรอตูตวาบีตุลูรีเนเสียพุอคันลุตวาลุเดโลอามะคันเชปีทาบาบี ตะนี่จ้ะเยชูคริสต์ต่อหาเปลี่ยนลาบีตู้โกยงจีลักขันตู่มันตะเหมะโกลาขอมาဖြစ်จองอติอเลนเปียวทาบีဖြစ်ပါတယ်ဒါကြောင့်ဒီနေ့ယုံကြည်သူခရိယံများကိုတေခဲ့ရင်ပရာတိတုပုံမှာရောက်มาဖြစ်จองနားလည်ထားပါတကယ်လို့ကိုကတေပြီးဘယ်သွားမလဲမသိသေးဘူးဆိုရင်တခင်ယေရှုခရစ်တော်ကိုမိမိကေတင်ပိုင်ရှင်ဖြစ်အမြန်ဆုံးလက်ခံလိုက်ပါလို့ကျွန်တော်ဒီကနေဖိတ်ခေါ်ခြင်းပါ တခင်ယေရှုခရစ်တော်ကိုလက်ခံပြီးပြီဒါပေမဲ့တည်ခြင်းကိုလည်းကြောက်နေသေးတယ်ဆိုရင်ယုံကြည်ခြင်းကမစစ်သေးလို့ဖြစ်ပါတယ်ယုံကြည်ခြင်းကိုစင့်အောင်ကျမ်းစာမြင်များဖတ်ပါတရားမြင်များနားထောင်ပါခရစ်တော်၌အာမခံချက်ရှိတယ်ဆိုတာလုံးဝယုံကြည်ပါခရစ်တော်ကိုတကယ်ယုံကြည်တယ်ဆိုလို့ရှိရင်သူပြောထားတဲ့စကားကိုတည်ချလေးစင်ကျင်ကြည်ပါအတိအလင်းပြောထားပါတယ်နေတို့တည်ရင်ဘယ်သွားရမလဲဘယ်လာရမလဲ အကုန်လုံးရှင်းရှင်းလင်းလင်းပေါ်ပြထားပြီးဖြစ်ပါတယ်သူကိုယ်တိုင်ပြောခဲ့တဲ့စကားတွေဖြစ်ပါတယ်ချစ်တော်ညီကိုမောင်မတော်ဒါကြောင့်ဒီကနေ့ခရိယန်တွေတေချင်းကိုယင်ဆိုင်တဲ့အခါမှာပြုံပြုံလေးနဲ့သွားတာများပါတယ်ဘာကြောင့်လဲဆိုတော့ခရိယန်တယောက်အနေနဲ့တေသွားရင်သူပဲဆက်သွားရမလဲဆိုတာအတိအလင်းသိနေလို့ပဲဖြစ်ပါတယ်ချစ်တော်ညီကိုမောင်မတော်ဒီကနေ့ကျွန်တော်တို့တေပြီးဘယ်သွားမလဲဆိုတာတေချပြ
Mimi getting banshin pier, a mien zone lacan yonji dumia, pijabase. The king is sugar or mimi getting banshin pier lacan or dumia ha. She on a crewing kanji dong and such how ya, besti chinu miaobe, tower at the go yazi chinga, paya the kinga, dingo, getting lame, so ye, geno digine, a neng in it, taiton, quabe, no so layabare. Along, along, boma, paya the king kanji bibase. Amen.